Russia ထိတ်တန်းတန်တမန်လာရောက်လေဘက်စင်အတွင်းပူပေါင်းဆောင်ရွက်မှုဂရီးကွေးအသည့်တွေပြုခဲ့တဲ့ပင်းချင်းအစိုးရကိုယူကရိန်းမှာ Russia ကအမျက်ထုတ်ခဲ့ရင်တရုတ်မှာတာဝန်ရှိမယ်လို့ American က April 9ရက်အင်ဂါနေကသတိပေးလိုက်ပါတယ်။အာရှနဲ့ပတ်သက်တဲ့ American ဘူဟာရကိုပြောင်းလဲအရှိန်မြှင့်မှုကာလာရှေချာပူပေါင်းဆောင်ရွက်နေတဲ့ အမေရိကန်လက်ထောက်နိုင်ငံရေးဝန်ကြီးကတ်ကမ်ဘယ်လ်ကဥရောပရဲ့တင်းကျပ်အေဂျင်စီကိုထိန်းသိမ်းဖို့ကအမေရိကန်အတွက်အကြီးဆုံးမစ်ရှင်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။ယူကရိန်းကိုလက်နက်အကူအညီထပ်မံပေးအပ်ဖို့အမေရိကန်ကွန်ဂရက်အတွင်းပိတ်ဆို့ခံရတဲ့ချိန်မှာမော်စကိုကယူကရိန်းထိုးစစ်ကိုအရှိန်မြှင့်ပြီးရုရှားပိုင်နယ်များအဖြစ်ရယူနေမှုဟာလက်မခံနိုင်တဲ့ပြောင်ကြကြနေလန်တွေနဲ့ဥရောပရဲ့အနာချင်းဝရှာကိုပြောင်းလဲစေနိုင်တဲ့အကြောင်းကမ်ဘယ်လ်ကသတိပေးလိုက်ပါတယ်။ဒီတိုင်းဆက်သွားရင်အမေရိကန်တရုတ်ဆက်ဆံရေးအပေါ်တည်ရောက်မှုရှီလာမှာဖြစ်ကြောင်း တရုတ်ကိုတိုက်ရိုက်ပြောထားပါဗျာကျွန်တော်တို့အနားမှာထိုင်ပြီးလေးလည်ရှုနေမှာမဟုတ်ဘူးလို့သူကစက်ပြောပါဗျာ